ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဒါကျွန်တော်ဘာသာရေးနဲ့ပြောလို့ရှိရင်လည်းခင်ဗျားတို့ကကျွန်တော်ကိုဘာသာရေးနဲ့ဘာသာရေးဟိုအထီးကြုံပြအောင်လှုပ်စော်တယ်တို့ဘာသာရေးပရိပခဖြစ်အောင်လှုပ်စော်တယ်တို့ခင်ဗျားတို့ပြောမယ်။ဟမ်။အဲ့တော့ခင်ဗျားတို့ကိုခင်ဗျားတို့ဘုရားဘာသာဘာလို့ပြောနေတဲ့ကိုမေကိုလိုးတဲ့ဏိပိတ်တွေဟမ်ဒါတွေမင်းတို့မမြင်ဘူးလားဟမ်ဒီနေ့ဒီချိန်ထိမင်းတို့ကြည့်လိုက်ဖြစ်စဉ်တွေကိုကြည့်လိုက်ဘလီစီယာဘယ်နှယောက်တည်ပြီးပြီလဲခရီးယန်ပါစတာဘယ်နှယောက်တည်ပြီးပြီလဲဗုဒ္ဓဘာသာတန်ဃာတော်ဘယ်နှပါးတည်ပြီးပြီလဲမင်းတို့ပြန်တွက်ကြည့်ဟမ်ဟာပြန်တွက်ကြည့်လိုက်စမ်းမင်းတို့ဏိပိတ်တွေကိုကိုကိုဗုဒ္ဓဘာသာဘာလို့ပြောနေတဲ့စောက်ချက်မရှိတဲ့ဖာသမသားတွေဟမ်မင်းတို့ကလက်သုံးချောင်းထောင်ပြီးတော့မှလူလူချင်းတတ်ဖို့ပြောနေတဲ့ဖရာရဲ့တားတော်ပါဆိုတဲ့တားတော်ဆိုပြီးခံယူထားတဲ့အဲ့ဒီတလိ္ဆန်တွေကိုမှမင်းတို့ကကိုးကွယ်နေကြတာလားဟမ်အဲ့ဒါမှမင်းတို့အတွက်ကိုးကွယ်ရလားဟမ်လက်သုံးချောင်းထောင်ပြီးတော့မှနော်လိုင်းမော်မှာဇုံမီတင်နေထိုင်ထိုင်ပြီးတော့လူလူချင်းတတ်ဖို့နော်သူတို့ရဲ့တက္ကရာကမတွေချင်းမှလူငွေကောက်ကောက်ပြီးတော့ PDF တွေကိုထောက်ပံ့အဲ့ဒါမှမင်းတို့ကဖုန်ကြီးလို့ခေါ်တာလားအဲ့ဒါမှတန်ဃာအစ်စ်မှန်လို့ခေါ်တာလားကိုကိုကိုဗုဒ္ဓဘာသာဝင်အစ်စ်တွေပါမယိုးဖလားမဟုတ်ပါဘူးဆိုတော့ကိုမေကိုလိုးတယ်ဟမ်ပြောခြင်းမင်းတို့ပြောမလားဟို2000ခုကိစ္စဟမ်ဟိုလဘရောင်းတော်ကိစ္စပြောမလားအဲ့လိုပြောမယ်ဆိုအောင်ဆန်းစုကြည်လက်ထက်မှာမန်တပိတ်နော်သာသနာနယ်မြေထဲမှာထိုင်တပိတ်လုံနေတာကိုဖြိုခွဲတာကိုငါတို့ကပြန်ပြောလို့မရဘူးလားဟမ်အခုမင်းတို့လက်ထက်မှာဟုတ်ကဲ့ညီကိုရေကျွန်တော်လည်းပြန်တင်ပေးထားပါတယ်နော်နိုင်ငံတကာမသိတာမဟုတ်ဘူးသိတယ်ဒီကောင်တွေရဲ့ရုပ်မှာကောက်ချစ်မှုကိုသိတယ်သိတော့လဲဘာဖြစ်နေတာလဲဆိုတော့မြန်မာနိုင်ငံပြက်စီးဖို့အတွက်လမ်းကြောင်းလေအဲ့တော့ဒီကောင်တွေကသိတော့လဲမသိကြအောင်ဆောင်နေတာမသိတာမဟုတ်ဘူးသိတယ်အဓိကကတရုတ်ကြီးကိုသူတို့ကင်ကျင်လို့ကျွန်တော်နိုင်ငံကမြေသာပင်ဖြစ်နေတာကျွန်တော်နိုင်ငံပြက်စီးသွားပူတော်ဝန်းသာသေးတယ်သူတို့ကိုယ်တိုင်တော့ချစ်ရနေဝင်ရောက်ပြီးတော့ပါဝင်တာမဟုတ်ပဲနဲ့နောက်ွယ်ရနေတော့ကြိုးကင်နေတဲ့သဘောမျိုးနောက်ပြီးတော့ကျွန်တော်ကတော့ပြောချင်ချင်ကျွန်တော်တော့အားမနာဘူးဘာလို့မဆိုကျွန်တော်ပြောမှာပြီးတော့ဒီမြန်မာမြန်မာအခုပေါ်လာတဲ့ဟိုနေ့နေပေါ့နော်ဒီတံပြန်စစ်စင်ရေးစနေတဲ့ကိစ္စတွေပေါ့တံပြန်စစ်စင်ရေးစနေတဲ့အဖွဲ့အစည်းတွေကိုကျွန်တော်ဒီနေရာနေမြတ်တန်ရက်ခန့်ညင်တာပေါ့နော်မြတ်တန်ရက်ခန့်ညင်တာဘာလဲဆိုတော့မဆိုင်တဲ့လူတွေမထိပါစေနဲ့တရင်တစ်ခုကိုတေချာစုံစမ်းပြီးမှလုပ်ပါနော်တကယ်ပဲ UNG CRB ကိုထောက်ခံနေတဲ့သူတကယ်ပဲ PDF တွေကိုထောက်ပို့လုပ်နေတဲ့သူအဒီလိုလူမျိုးတွေဆိုရင်တော့ကျွန်တော်မပြောလို့ပါဘူးဒါပေမဲ့ PDF နဲ့ PDF ရဲ့မိဘတွေမို့လို့ညီကမော်မားတွေမို့လို့ဆိုတဲ့ဟာမျိုးတော့မလုပ်စေချင်ဘူးဗျနော်ဟိုတကယ်အကြမ်းဖက်တဲ့လုပ်ရက်ကိုလုပ်တဲ့သူဆိုရင်တော့ခင်ဗျားတို့တွေထိထိရောက်ရောက်ကင်တွယ်ဖြေချင်းမှာကျွန်တော်ဒီအတွက်တော့မပြောချင်ပါဘူးဘာမှဒါပေမဲ့မသက်ဆိုင်တဲ့သူတွေပေါ့မသက်ဆိုင်တဲ့လူဆိုတာဟိုဟိုနေ့မှာသားသမီးရ PDF ဖြစ်တယ်နဲ့မိဘတွေအပြစ်ရှိတယ်ဆိုတာမျိုးတော့မဖြစ်စေချင်ဘူးအဲ့လိုအတွေးမျိုးလည်းမဝင်စေချင်ဘူးเนาะတကယ်မိဘတွေကိုယ်တိုင်ကလိုလိုလားလားနဲ့သားသမီးတို့ထောက်ပံ့နေတယ်ဆိုရင်တော့တမျိုးပေါ့တချို့မိဘတွေရှိတယ်သားသမီးကဒီလိုလှုပ်သွားတဲ့ဟာတွေဒါကခဏခဏကြုံနေရတာပေါ့ဗျာเนาะမိဘမကြိုက်တဲ့ဟာတွေသားသမီးလှုပ်တဲ့ဟာတွေလည်းအများကြီးတွေ့နေရတာပဲเนาะကျွန်တော်ကိုယ်တိုင်လည်းလှုပ်ခဲ့ဘူးတယ်ဆိုတော့ဒါတွေကကျွန်တော်တို့ဟိုစာနာတတ်တယ်เนาะအဲ့တော့မိဘ PDF แท้ကိုဝင်ပါလို့ပြောတာမဟုတ်ဘဲနဲ့သားသမီးကိုယ်တိုင်ကသူ့အနေနဲ့သူ့သဘောနဲ့သူ PDF แท้ဝင်သွားတယ်အဲ့ဒီမိဘတွေကသူတို့မှာအပြစ်မရှိပါဘူးတကယ်တမ်းခင်ဗျားတို့ဟိုနေ့ဖြစ်ရှင်နေဆိုရင်တော့စုံစမ်းပါသူတို့ကိုယ်တိုင်ကတကယ်ထောက်ဖို့လုပ်နေလားတကယ်ပဲအကြမ်းဖက်တဲ့လုပ်ရက်တွေမှာပါဝင်ပူးပေါင်းနေလားအဲ့ဒါမျိုးဆိုရင်တော့တမျိုးပေါ့အဲ့လိုမျိုးမဟုတ်တဲ့လူတွေကိုမထိခိုက်စေချင်ဘူးဒါကျွန်တော်ရဲ့စိတ်ရင်းစိတ်ခံဒါကျွန်တော်အမှန်တရားပြောတာเนาะဒါကျွန်တော်တို့ကပြောရင်တော့ဘယ်သူမှအာနာမှာမဟုတ်ဘူးပြောစရာရှိတာကတော့ကျွန်တော်တို့ပုံဝင်လင်းလင်းပြောမှာ PDF တွေပုံစံမျိုးမလုပ်ပါနဲ့ PDF တွေကလူတယောက်ကနေဒလန်လို့ဆွဆွဲလိုက်တာနဲ့
แต่ละห้องที่มันห้องที่มันเส้นทางเราไม่ส่งเบี้ยเราไม่ส่งร้านเราตัวอย่างพี่เรามาตัดพี่เด็ดตัดพี่เด็ดหาได้ด้วยเนี่ยเนาะโอ้เดี๋ยวนี้เลิกเว้นเนี่ยมาตัดตัดขาเนี่ยลูซูเลยจีไรดิโอ้เนี่ยตัวอย่างเนี่ยจะไปวิ่งอะไรล่ะตัดอะไรลูกพี่เลยลูกที่เอากระเทียมไปไล่ทานเนี่ยโอ้มองเดียร์ก็คุ้นเนี่ยสามเมกะเดปปุ่มมาเนี่ยที่ก่อนดราม่าสูบีเรามาปีเดียกูจ้องจ้าไปไล่ทานเนี่ยปีเดียกูตัวตัดเดือดสุดเลยหากะขมารุเส้
naro tambian nabo, tong mian naro tong mian nabo. No, oh, kau ya dah cari ya, dah cari apa macam sesi jemu biar, no. Pidure ya, pidure pide dua jam mulu, bodoh bodoh mac. No, mana nasi jemu jenar ruah, dah mida ya kena. No, jenar lepior le, pide de minu di lumiu pila, minu di buat ziri. No, bawa de ni mabo, bawa kene ya jenar pior le. No, tambian ni cut lalu sih, belu lom le sura habo. Pidure ya, pidure, pihon biru mac. No, tambian sih sembuh lobi sura oleh jenar pior ke. Tuduh le, tambian sih sura ga. No, jambat lawa lawa tu dia buat tambian sih senkai na. Mabat ada tu dia boleh. Bahat lawa bahasa mana manal ada tu dia, malu ada tu dia orang, mesti kaji je. Jom, dah jenar es, oh, sayang sayang kan jenar pior biar. Dah jenar pior leh, awak cai cemal leh cai me. Oh, tercuci atau leh cai cemal cai me, bah, tercuci atau leh cai cemal cai me. Bapilu leh sura. Tapi kan ni dah buat aku ni orang lawa sura, oh, pungan mune. Pior leh luri baga cai cemal cai me. Hodo leh hoba. Tapi macam orang garau arah itu macam cai bau. Tahu dah dua PDF lo mibari kap, oh, pertama masih busu mibari oh, paman lo lu melayu le, lu siapa lemb lu le, no dah liru macam pior biar apa. Macam orang macam orang ni ngan nyanyi je je ni, no kuda yang dah je je, no tu ngata kuda kuda tu tan ni, lu mula ni macam si je mu. Babi lo leh suruh, nausong ya laka pale suruh, no cenderu tayen dari ye atati, buari, bepila yara, napa lomba ya? Mau ni suruh aga cenderu kare ma yau ni luba. Jenama mewah tu mewah lor, ekai nara boleh, ekai nara sura lolo yang awam sura, ekai nara, jenama ada oh, mac ekai nara sura terus tu rene cibi lor, semua siapa awam boleh, kuda yang dah cincin ni tapi ni dah ni sura, no, di ni di cima, di ni di cima apa no, jenama tu ye. Sedanariu, cenderu ya sedanariu, no, nale jama mau bu, dah macam tercincin jalo cino, nale lali ba, nale lali jama ba, no, kemarau nale lari, acai ma cenderu di, tercincin ni omla mesin bula ramadi ubah dia, no, cenderu le, ni malu weba, no, cenderu le dalam suvi kau sih tak kenal eh, biro cenderu tambah cemel duri le bu mian lari ba, no, oh. Mereka cincin lalu dah rasa noah, oh belum belum le. Tapi biro kiusai siam lalu, mereka yau dia rasa tini. Hei, ada cokong ni ya, elu mula lalu mahu. Ayo no, no dah rasa pun milih milih pula. Siapa buat apa? No community buat apa ni biroma? Rasa buyu fayu ten dulu. Rasa siapa ni ya ni biroma? No lumeu, sedama benama, natau baby dia ngam esok biroma dekau ni lalu dia. No, aku no jono cuma tadi ni pihon yau deh. Jono soi ni ada kuah arabe, no. Sedema, pindema apa biar. Pasan thau ni ngaya na thau pih biro ma. Jono ya dapau ni, jono ya ni ya leisa ni pih biro ma, no. Tak kaya na mew lochin lau la lagi, no. Oh turu kurai no lau ye ma lo, tapi mahu. Tapi so jono mewari deh ma le sedema deh lo si lo si deh biar.
ေသူတို့တွေစေးကြောင်နေတဲ့အချိန်ဆိုရင်တော့ပြောလို့တော့မရဘူးဟိုကို့မြင်မှာအချင်းချင်းလှုပ်ဖို့ဆိုတာတော့သူတို့အနေနဲ့လှုပ်ဖို့တော်တော်လေးခက်ခဲပါအဲ့လိုမျိုးကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့เนาะအမဲတွေတွေကပဲဖြစ်ဖြစ်เนาะတချို့အိုးမရှိအိမ်မရှိလူတွေဘူပဲဖြစ်ဖြစ်ပတ်စံပေးပြီးတော့လှုပ်ကြံခိုင်းရင်တော့ကျွန်တော်တို့ကတော့ဟိုမနဲ့ပြန်တပတ်ခါဆိုတော့ကျွန်တော်တို့အသက်ရှင်နေဦးမလားဆိုတော့မသိကြတဲ့ကိစ္စပါเนาะဒါအရင်တော့သူတို့စီစဉ်မှုပါတယ်အဲ့ဒီရှင်းနေသူတို့ကိုယ်တိုင်အဲ့နော်2000လောက်ပေးပြီးတော့လူငှားမယ်လို့ဘာလို့လှုပ်လိုက်သေးတယ်ကျွန်တော်အသက်ဖို့အတွက်ကိုကျွန်တော်အသက်ဖို့တော့မှ2000လောက်အကုန်ကြခံပြီးတော့ငှားမလို့ဘူးကျွန်တော်အဲ့တော့ပြောပါသေးတယ်အဲ့2000ကိုနော်မရှိစင်းရဲသားတွေကိုပေးလိုက်ပါခင်ဗျားတို့ကိုယ်တိုင်လာတတ်ပါလို့ကျွန်တော်ပြောဘူးလေနော်အဲ့ဒီရှင်းနေရှင်းတိုင်းတော့မဟုတ်ပါဘူးရှင်းလူမျိုးတွေကောင်းတဲ့လူမျိုးတွေအကောင်းတဲ့လူတွေရှိတယ်လို့မကောင်းတဲ့လူတွေရှိတယ်ဗျကျွန်တော်တို့ကဒါသိဒီလိုမျိုးခွဲခြားတတ်တယ်ကျွန်တော်တတ်ရှင်တဲ့ရှင်းနေရှိတာနဲ့ပဲကျန်တဲ့ရှင်းနေကိုကျွန်တော်ကမုန်းတယ်လို့ပြောတာမဟုတ်ပါဘူးဒါသူတို့ကတချို့ရှင်းနေရလူစိတ်ပြောင်းနေကြတာပေါ့နော်ဟိုနေဟိုအပတ်တိုင်းတော့တပတ်မှ2ရက်3ရက်ဖျားသွားချစ်ကိုကြတယ်ဟာလေလုယာအာမင်လောက်ကြတယ်သို့တော်လည်းအိမ်ပြန်လာရင်ကျွန်တော်အသက်ဖို့အတွက်ကိုစဉ်းစားနေတဲ့ကောင်တွေရှိတယ်ဟုတ်ကဲ့ပါထောက်ဖို့လုပ်နေတယ်ဆိုရင်တော့တမျိုးပေါ့ဗျာဒါပေမဲ့မပတ်သက်တဲ့သူတွေကိုတော့မထိခိုက်စေချင်ဘူးဒါကျွန်တော်အမှန်တရားပြောတာဘာလူမျိုးပဲဖြစ်ဖြစ်ပေါ့ဗျာနော်မထိခိုက်စေချင်ဘူးဟိုတချို့မိဘတွေကဗျာအေးချမ်းချမ်းနေချင်တဲ့မိဘတွေရှိတယ်တချို့သားသမီးတွေကလူပေါင်းမားတာတို့သူတို့ရဲ့အတွေးခေါ်မားတာတို့နော်အဲ့လိုမျိုးတွေဖြစ်ပြီးတော့မှနော် PDF ထဲရောက်သွားတဲ့လူတွေရှိတယ်မိဘတွေကတားပေမဲ့လည်းတားလို့မရတဲ့အနေအထားပေါ့နော်မိဘတွေကအာဒီလိုဒီကြောင်းလုပ်ပါတယ်ဆိုပြီးတော့မှဟိုးလေးတကြောလုပ်လို့လည်းမရတဲ့ခက်ဘာဖြစ်လို့လဲဆိုတော့မိဘမှမသိတော့တဲ့ခက်ဖြစ်နေတာကိုအဲ့တော့မိဘပါဒလန်ဆိုပြီးအသက်ခံနေရမယ်ခက်မျိုးအဲ့တော့မိဘတွေကလည်းမချစ်တော့လဲအောင်ကနန်းဆိုတဲ့ပုံစံမျိုးနေနေရတာဗျနော်အဲ့ဒါလေးတွေရှိတယ်အဲ့ဒါကြောင့်မလို့ဟိုဘယ်အရာမဆိုလုပ်တဲ့အခါမှာတေချာလေးစုံစမ်းပြီးတော့မှတင်းမှန်ရမှလုပ်ကြပါလို့ကျွန်တော်ဒီနေ့ကနေအကြံပြုခြင်းတာပါနော်ကျွန်တော်ကတော့ဟိုလူတိုင်းလူတော်တော်များများကတော့တေးမာကြောက်တာပေါ့ဗျာနော်လူပဲတေးမာကြောက်ကြတာဟိုကျွန်တော်လည်းတေးမာမကြောက်ဘူးလားဆိုတော့တေးမာတော့ကြောက်ပါတယ်သို့တော်လည်းနော်ကိုယ်တိုင်းပြည်အတွက်ဒီလိုလူယုတ်မာတွေကတက်လို့တေးမယ်ဆိုရင်လည်းတေးပါစီတော့ဗျာနော်အမှန်တရားပြောလို့အမှန်တရားပြောရင်းနဲ့နော်အမှန်တရားပြောတော့မကြိုက်တဲ့လူယုံမာတွေတတ်လို့တေးမယ်ဆိုတော့လည်းတေးပေါ့ဗျာပဲတတ်နိုင်မှာမဟုတ်လားကျွန်တော်ကလည်းမျက်လုံးကနှလုံးပဲပါတာဟုတ်နှလုံးပဲပါတော့ကျွန်တော်နှလုံးပါသလောက်ပဲကျွန်တော်မျက်လုံးနှလုံးပါသလောက်ပဲကျွန်တော်မြင်ပါဟုတ်မဟုတ်လားလူယုံမာတွေဆိုတာကအမျိုးမျိုးကောက်ချစ်တတ်ကြတယ်လေဒီနီလန်းမြတ်ဟိုနီလန်းဟိုနီလန်းမြတ်ဒီနီလန်းနဲ့ယုံမာကြမှာဆိုတော့ဟိုကျွန်တော်ကိုကျွန်တော်တတိထားပြီးမဲ့လဲနော်သူတို့ကဘယ်လိုလူမျိုးငားရမ်းပြီးတော့ကျွန်တော်တတ်ခိုင်းမယ်မှမသိဘူးနော်ပြီးတော့ကျွန်တော်ကလည်းအပြင်မှာအများတန်းလို့တွားလာနေတယ်ဆိုတော့ရှိတာပေါ့မဟုတ်လားတချို့ကလည်းကျွန်တော်ဘယ်နေရာမှာနေတယ်ဆိုတာသိကြပါတယ်ဘယ်တက်နိုင်မုံများမဟုတ်လားလူဆိုတာတည်တနေ့မွေးတနေ့ပေါ့ဒါပေမဲ့ကျွန်တော်တည်သွားလဲတည်သွားပါသေးကျွန်တော်မသေးခင်တော့ကောင်းမှုကုသိုလ်လေးတွေလုပ်တာပေါ့ဗျာเนาะကောင်းမှုကုသိုလ်လေးတွေလုပ်တယ်ဟိုအများအတွက်ပေါ့တော့တက်နိုင်တဲ့လောက်လေးတွေကောင်းမှုကုသိုလ်လုပ်တယ်မသေးခင်လေးပေါ့เนาะမသေးခင်လေးတော့ဟိုကိုယ်တိုင်ရင်းသားတွေအချင်းချင်းတင်းမြတ်ဖို့အတွက်เนาะစီယုံဖို့အတွက်စီလုံးဖို့အတွက်အတတ်နိုင်ဆုံးပြောနေတာပေါ့ဟိုသူတို့တက်လိုက်လို့တည်သွားတော့လေဘယ်ပြောနိုင်တော့မလဲเนาะဟုတ်လားကျွန်တော်တို့ကပြောမယ်ဆိုရင်တော့ဗျာเนาะကိုယ့်အနေကိုအေးချမ်းချမ်းနေလို့ရတယ်ကိုလင်မယားနှစ်ယောက်လှုပ်ဆာလေးနဲ့เนาะမိသားစုဖူလုံးနဲ့ပူတာလေးတွေကိုလူတို့တန်းလို့ရတယ်နေလို့ရတယ်အေးအေးဆေးဆေးသူများအမုန်းခံကြရလဲမလို့ဘူးသူများအဆဲခံကြရလဲမလို့
ဟိုမြန်မာပြည်မှာဖြစ်နေတဲ့ကိစ္စတွေမသိကြအောင်ဆောင်ပြီးနေလို့ရတို့တော်လဲဗျာကိုတိုင်းသားအချင်းချင်းတွေပဲเนาะကျွန်တော်မြန်မာပြည်မှာဆိုရင်လို့ရှင်တချို့ဆိုရင်ထမင်းမစားရတဲ့လူတွေရှိတယ်เนาะဒုက္ခရောက်နေတဲ့လူတွေရှိတယ်ဆေးရုံသွားပြီးဆေးကူရမှာတော့မှဒလန်ဆိုပြီးပြောအပြောခံရမှာကြောက်လို့မတော်ကူရတဲ့လူတွေရှိတယ်เนาะအဲ့လိုလူမျိုးတွေထက်စားလို့ရှင်ကျွန်တော်တို့ကနေရထိုင်ရတာလေးတွေအဆင်ပြေသေးတယ်เนาะနည်းနည်းလေးလွတ်လွတ်ကျွတ်ကျွတ်လေးဖြစ်သေးတယ်အဲ့လိုနေရာမျိုးမှာနေပြီးတော့မှကိုတိုင်းပြည်အတွက်ပြန်မကြည့်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့တော့လူမဆန်တာမရှိတော့ဘူးလေ။နော်။ကျွန်တော်တို့ကမြန်မာနိုင်ငံမှာမွေးတယ်မြန်မာနိုင်ငံမှာကြီးတယ်နော်။တမီတဲ့နေတီတဲ့တောက်ခဲတယ်မြန်မာတိုင်းရင်းသားဖြစ်တယ်။အဲ့တော့ကိုတိုင်းပြည်ဒုက္ခရောက်နေတော့ဒီတိုင်းကြီးကျွန်တော်တို့မကြည့်နေနိုင်ဘူးလေ။ပြောတင်ပြောထိုက်တာလေးတော့ကျွန်တော်တို့ပြောရမှာပဲ။နော်လှုပ်တင်လှုပ်ထိုက်တာလေးလည်းကျွန်တော်လှုပ်ပါတယ်။ဒါပေမဲ့တချို့ဟာလေးတွေကနော်အခုချိန်မှာချပြလို့မရသေးလို့ဒါကျွန်တော်မချပြတာပဲရှိတယ်ကျွန်တော်တိုင်းပြည်ငြိမ်းချမ်းဖို့အတွက်ကျွန်တော်တတိုင်းပြည်လုံးမဟုတ်ရင်တော့မှကျွန်တော်တို့မြို့နယ်လေးတမြို့နယ်လောက်တော့ငြိမ်းချမ်းအောင်တော့ကျွန်တော်လည်းစူးစမ်းပြီးတော့မှနော်လှုပ်ထားပါဒါတည်တဲ့လူတွေလည်းတည်ပါနော်တချို့ဟာတွေကချပြလို့အဆင်မပြေသေးတဲ့အချိန်ကာလမလို့မချပြသေးတာပဲရှိတယ်တချိန်ကျရင်ကျွန်တော်ကဘာလဲဘာတွေလှုပ်ထားလဲလဲနော်မြန်မာနိုင်ငံအတွက်ဘာတွေလုပ်ခဲ့လဲဆိုတာတချိန်ကျရင်သိလာကြပါလိမ့်မယ်နော်အခုချိန်မှာတော့အန်ဒီရီဂျားထဲမှာဖြစ်တဲ့အတွက်ကြောင့်မလို့နော်တချို့ဟာလေးတွေခုံမပြတာပါထုတ်မပြတာပါတချို့အလူတန်းနေတော့မှထုတ်မပြရဲဘူးဖြစ်နေရဘောကဘောကနော်တချို့ညီပိန်ညီပိန်ညီကျွန်တော်ကိုလာလာပြီးတော့မှခင်ဗျားတို့ရင်ပေါင်တန်းကျင်တယ်ဆိုလို့ရှိရင်ခင်ဗျားတို့ကိုခင်ဗျားတို့ပြန်စင်းစားအောင်เนาะเนาะခင်ဗျားတို့တိုင်းပြည်အတွက်ဘယ်လောက်တင်မြန်ပါဝင်ပါဝင်ပြီးတော့ကူညီခဲ့ဘူးလဲဆိုတဲ့ဟာเนาะအဲ့ဒါလေးတွေအရင်ဆုံးကိုကိုကိုပြန်ပြီးတော့သုံးသပ်ကိုကိုကိုပြန်ပြီးတော့မေးခွန်းထုတ်ပြီးမှကျွန်တော်နဲ့လာပြောเนาะတချင်ကြရင်ခင်ဗျားတို့ကျွန်တော်ထုတ်ပြမယ်ကျွန်တော်မြန်မာနိုင်ငံအတွက်တနိုင်ငံလုံးအတိုင်းအတာအတွက်မဟုတ်ရင်တော့မှကျွန်တော်မြို့နယ်လေးတမြို့နယ်အတွက်ကျွန်တော်ဘာတွေလှုပ်ထားလဲဆိုတချင်ကြရင်ခင်ဗျားတို့ပြမယ်နော်ခင်ဗျားတို့ချပြမယ်နော်ကျွန်တော်ဘာတွေလှုပ်ခဲ့တယ်ဘာတွေအကောင့်တွေပေါ်ထားလဲဆိုတဲ့ဟာတွေပေါ့နော်အကြမ်းသိပါလိမ့်မယ်ခင်ဗျားတို့ဒီချိန်မှာတော့ကျွန်တော်မပြောသေးဘူးနော်ဘယ်နေရာမှာဘာလုပ်ထားတယ်ဘယ်နေရာမှာဘာလုပ်နေလဲဆိုတော့ပြောသေးဘူးအလူတန်းတော်မှာလိုင်းပေါ်တင်လို့မရဘူးညာဖြစ်နေတာကျွန်တော်ဘောကတလားကျွန်တော်လူနေတဲ့ဟာတော်မှာဘယ်နေရာမှာဘလူဟာမျိုးလူနေပါတယ်ဆိုတာတော်မှာဓာတ်ပုံမတင်ရဲဘူးကျွန်တော်ပြောပြတာတော့ပဲရှိတယ်နော်ဒီကောင်တွေကနားလေတာမဟုတ်ဘူးစေကန်းနေဆက်ကန်းနေဘာမှနားမလဲဘူးသာသနာအဆောက်အုံတွေတော့ဖြိုးနေတာကျွန်တော်ဆောက်တဲ့ဟာမျိုးဆိုရင်တော့ဘာဆောက်ဆောက်ဖြိုးမဲ့ကောင်တွေအဲ့တော့မြန်မာပြည်မှာရှိတဲ့ PDF တွေခင်ဗျားတို့စဉ်းစားတော့ဘာလို့လဲဆိုတော့ခင်ဗျားတို့ဒီစဉ်းစားရမှာအမုန်းတရားကိုအချိန်မခံနဲ့အမုန်းတရားကိုခဝါချကြည့်လိုက်စက္ကန့်ပိုင်းမိနစ်ပိုင်းလေးခဝါချပြီးတော့ခင်ဗျားတို့စဉ်းစားဖြစ်တဲ့မဖြစ်တဲ့လုတ်တင်မလုတ်တင်စဉ်းစားပါเนาะအခုနားလဲခင်ဗျားတို့ပြလိုက်တဲ့ဘူလူဖိုင်လေးအများကြီးမပြရဘူးအကောင့်ကိုလည်းကြမှာเนาะလိုချင်နေဆိုရင်တော့ CB မှာလာခဲ့ပါเนาะเนาะမက်ဆေ့ချာနေပို့ပေးပါမယ်ကိုမရေးလို့ချင်းကျွန်တော်ပြန်ချရတာခက်လို့ပါเนาะမက်ဆေ့ချာမှာလာပါကျွန်တော်ပို့ပေးပါမယ်အရင်တော့တက်ခဲ့တဲ့ဘူလူဖိုင်လေးလည်းပို့ပေးပါမယ်မင်္ဂလာပါညီကိုရေးမင်္ဂလာပါကျွန်တော်ကတော့ကိုယ်လူမျိုးချင်းချင်းကိုယ်တိုင်းသားချင်းချင်းတက်ဖြစ်တာတော့ကျွန်တော်လည်းလုံးဝအာမပြေဘူးဗျာအဲ့တော့ကျွန်တော်နိုင်ငံကြီးကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့သူ့ငါတက်ငါသူတက်အဲ့လိုဖြစ်လာမယ်ပြီးလို့ရှိရင်တယောက်နဲ့တယောက်အယုံကြည်တွေကင်းမဲ့လာမယ်နော်အယုံကြည်တွေကင်းမဲ့လာမယ်သူ့တွေ့လဲငါကြောက်ငါတွေ့သူကြောက်အဲ့လိုတွေဖြစ်လာတော့မှကျွန်တော်နိုင်ငံမေးုံမရှိနဲ့ငါ့ကိုဒလန်ဆိုပြီး तू ကမဲ့တတ်မလားဟိုဘက်ကလည်းအဲဒီလူကငါ့ကိုကြည့်နေငါ့ကိုဒလန်ဆိုပြီးတတ်မလားဆိုတော့ပုံစံမျိုးတွေတယောက်နဲ့တယောက်
no, yang cimu ni kemeh lah, no tu mayung wa ngam mayung wa alum yuri pit lah, mayung mesin ni kamera tu di pemandian dah itu, di dah ni pit lah, ceno piora ha kamera tu mayung musuh macam ni ceno piora usah, no, mayung mesin ni, oh beri saya ingat ya, yang cari terawih aku kamera tu di tulai dia, air dua kamera nak cakap kamera tu lu saya saya cerai dulu cek kamera kami apa mama mahu ialah kami apa lebih amal orang. Adi kau ngau dalam subiru mesti amal. Dia juga ngau mohon elu amya. Di kau itu dua cawang jalan elu ngau dalam subiru amal sudah tuh ini kau ni mah jauh lah. Tapi ini cenderung biru dia cawang dia pumia lah. No, cawang dia pumia lah me. No, dia ni dia yang cium kem lah. Tapi lah me iari. Tuju eh kisah ni biar dia ambil dia hari si dia. Eh, kisah ni, mera ni hari itu, cina, tujuh hari ni mesti jenuh juga, no? Baru lulus lah. Tiada lagi, mianai pi lah masa itu. Ho, yang ni, natang ku di bagu, natang ku mati nasi ni, ayah di bagu cina tu, biar masa ini dance ni lah, no? Ado, biar ini no, cang dia ni, mianai biar mahu, ini cang nale tu bawa bawa solo cina. Nataung ku tenan sembi dia di baku cenderu apa biawa mau, no pelawa mah pi dia pi tenar dia sa, kau nu cenderu apa biawa, pi di Bengali diho, asa sura cempat puas zine petas senua muri asa cenderu aku biawa rom, ada malle, nale mau, aku lesi pi dalau dia buat cenderu biolu si nale mau, biolu kama, iya sendal lamu, no time dari kau nu cenderu apa biawa malle, no. Tu yang lalu ya di tu yang lalu lokeh deh hari, no, penanggan ini ni hari lulusan berhari satu berhari sudah sah, no, pi jika bima aku tahu bius berhari tanggul pilih sah cina ruah biar orang, terus, cang dia si me, no, cuci hari ni nengai lekuk di si je, kain dah lenda kain ni aku seter ni cara mah, nale mudah kuda yujar. Tuba kali nengah iya, piodin piorai dia sehingga piodin piorai dah piowa dulu. Tapi kali nengah iya kesakwa iya, no piodin piorai tau, piowa deh, lautin lautai tau, lawa deh ni tamu di China. Lelo lelo zero ceno, ay ni dari lawa ceno South China, no. Pelabi soi no, tapi nanti pada mampu pelabi lu minyak bimeh. Tegaran ini lo, tak ahi lo mahu dia ba, no, lalu se ini sedar jangan lo, sedar jangan mah pilih dia, pilih dia lo, alau bejo nak teman dia lo, no, abis lo lese lo, orang ini lo lese dia lo, di, ya kan pilih masa lo jadi, itu le, dada emang lo, dada emang lo lese dia lo, dada emang lo le, tengku, itu tengku ni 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 dia mungkin masih ba le, no. Tada ini mana sura, no? Tengku ni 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 thasi ye, ada tada ini suri ni ada mahupa. Kek ni guna ni, alam sasaya kisah jawab dia, no? Cuma malay, no? Alu tua buah, biasa ni awam juga, no? Tu mianri luar, no? Nipai nipai ni luar, tu luar ye arah sih mal lain buat tapi jo, no? Niap pun bi ni dah mahupu. No, cina usai dek kelas solusian, no. Thailand ni lah, Malaysia lah, Singapura lah, elu nengen nyaman ni lah, no. Biru ni mana ni lah, mahu. Elu kamera usai ni aja. Kamera miao bin bin ni lah, hu. Xiaomi pun elu, biru ni nama master thale kau ni, no. Terus jadi lu ya cuci ham ni le, Xiaomi pun sural le tu biru biru hu. Tu kurang biru, miao dah ni lah, biru, no. Tu kurang biru ni aja sural. Kalau turut jalan luar aju ya biar biro, kemarau miao pin pin ni jara. Kalau senja no, kemarau. Tujuh tahun dah lama kain ni, tiba masa ni mungkin aku baca tahun yang dua kali sekarang itu alang. Turut ini urusi deh, kemarau di mesti mat aja, no. Ini ni ada lupa. Tiba masa tiba masa ini sini, ten jamu pi lah. Turut sini mungkin orang orang lama di, longjong ni ni apa pun agak biro. Dua kali sekarang ni mah tu niya niya dua kali sekarang ni mah, wembi kulong ni jara. Nenek le sini nyemi semua pi lah. Kurang hari lenda di piang kain, nenek hamba hamba piang lo, thoban jeli tau,
现在不讲变变，地路变老泥了，喏，家人嘛和不留表么嘞？苗地干绿路表路行了，地道后来没表，当面嘛当面嘛亏绿的路没有嘛，比地也薄啊，喏，路过比地也薄呗，喏。我这小单元的 PDL 楼的高呢，都都是单元的是偏不帮路压的嘞，喏，不嘛 PDL 的不，喏后面要的没有 PDL 的，喏，没弄啊，当面嘛楼的亏撇到嘛没加的嘛，没有没钱呢，单元的那个呢，都是轮流的，那个人家嘛要你的，都讲都是轮流的呀，喏，都是破机的破，比如垃圾机搞不要淘宝的啦，没弄 PDL 的呀，我老老在淘宝，这小路过 PDL 的。俺有几次也比上班去直接的表面上的努力些的，可真的教的。他说：“没弄啊，苗队干的弄不好，没弄啊，当面嘛留点亏不啊，要么讲的。”喏，他说：“没弄的，脑大说的，脑嘛也得说的，没有么撇啊，脑大没啊个嘛，没弄你那里先拿来着。”喏，过那个弟弟阿里的细家，喏，每个人欧脑巴拉的。那亏嘞，每个人懊恼罢了嘞。亏啊，啥酒流行，好不雅的嘞，该破灭的，好不雅的嘞。没弄啊，棉麻那个嘛，你棉麻一到棉麻三五三比了，棉麻比别便宜嘞。喏，没弄表面说那亏嘞那样的，亏得干啥嘞？亏老多嘛，真难受。喏，没弄啊，硬硬的啊，棉麻一到棉麻三三，棉麻比嘛几遍了比棉麻那个我交得东山的了。没弄天，没弄讲的嘛，罢了嘞，懊恼个亏老多嘛。喏，弟弟还没去。好个吧，各位明个啦吧，固定位。给，阿龙，老家嘛，对家没变喏。啥也给啥家吧变喏。你妈逼嘛，每天你参加的，答应他阿龙不喏？答应他这些都能安排，答应他阿龙说了，我没没送嘛，怕没送嘛，打的把老们都路过都路答应他说了。棉麻皮嘛，现在大人那点啊，都是阿米龙毛呢。江派阿尤吉皮的也，有嘛高级也是八三五奥马的六根加巴子的苏当皮的皮啊，喏。给的老宝贝喏，阿龙。棉麻皮嘛，我们那看一遍，喏，我明个拉起的先嘛，就那话，山里的苏罗对照山嘛，比如个喏，哪条往的路的多，就那来多大的多出来的，把路来苏罗。不答应那亲亲表，喏，爷爷说说，当然说不着。比如没有表，当然那别这车别带来一点嘛，你那看大的也表，我吃到的那点片比较嘛大点，说这到六有嘛高级罗马的，有嘛不算罗马的，喏。给姑娘就喏表的格拉不喏，哎格拉，喏我没杀了，我杀了了没得，哎格拉，喏说把图搞下来吧，下笔得了对吧？喏，民国人这拉么多有收入些，没人比来，没有俺拉这多没，没家家也钱来得了，格拉个，喏，喏，阿里格拉不要来吧，对的路的，只能来嘛，这拉多一多嘛，多了些，都来嘛，这拉多吧，说只能拉多吧嘛，人拉比吧嘞，只能没新疆嘛，新疆拉比要沙拉一吧嘞，喏，啥个标准的，水牛精的，说拉个吧，格拉。没有格拉的地大嘛嘛，很多人没包呢。没有得出，想要江畔里的我们啥的标来嘛。没有呢，棉麻那年一年八个没八得，行了。喏，没有呢八得他，班格拉的嘛多变变那年一段路，对了。